တရက်တော့မမညိုတို့ဆက်မှုဘက်ကနေဖြတ်ပြီးတော့ခီးတို့လေးတစ်ခုသွားစီရလေးရှိလာပါတယ်။အဲ့ဒီတော့ဆက်မှုဘက်ကနေဖြတ်ရမယ်ဆိုတာနဲ့မမညိုကတော့အငိမ့်ဆိုတဲ့မနှက်စာဆိုင်လေးကိုပြေးပြီးတော့မှသတိရပါတယ်။ကိုကျော်ကိုလင်းနဲ့ကိုကျော်သူလွင်တို့နှစ်ယောက်လည်းမရောက်ဘူးသေးဘူးဆိုတော့အငိမ့်ကိုတခါခေါ်သွားခဲ့ပါတယ်။အငိမ့်ဆိုတဲ့ဆိုင်လေးကတော့မန္တလေးမြို့133လမ်းစံပြလမ်းနဲ့58လမ်းအီလမ်းထောက်မှာတည်ရှိပါတယ်ရှင်။အငိမ့်မှာကွယ်ထမင်းညော်ဆိုရင်တပွဲမှာတထောင်ပဲ။အဲ့ဟာကိုစိတ်သားကြောက်တို့စိတ်တလုံးတို့အဲ့ဒါရင်းနဲ့ကြိုက်တာစား။ငါးဘက်တွေအများကြီးနဲ့ရငုံမွှင်းကလည်းတပွဲထောင်အနေစပြီးတော့စားလို့ရတယ်။ဆိုင်လေးကလည်းကြကြလွန်းလွန်းနဲ့တက်တက်ရရလေးဆိုတော့မိသားစုတွေသွားစားလို့လည်းအရန်ကောင်းတဲ့နေရာလေးတစ်ခုပေါ့။ဆိုတော့မမညိုတို့တွေဘာတွေကိုစားခဲ့လဲဆိုတာကိုဗီဒီယိုလေးကိုဆက်ပြီးတော့ကြည့်လိုက်ကြမယ်ရှင်။မင်းငါစားမယ်ဘူတင်းကျော်ဘူတင်းကျော်နဲ့ခဲရင်လူတောင်နဲ့စားဟုတ်ကဲ့ပြန်ပါဟုတ်ဟွာသူကအမဲတော်တွေပါတယ်စားတဲ့သူတွေရှိတဲ့အခါကျတော့အမဲသားမစားလို့ရှိရင်စားလို့ရအောင်ဆိုတော့သူကကျောင်းနဲ့သူကထုတ်ပေးတာကြားတော့မကြားဘူးအတက်အတက်ဒီဆိုင်မှာအတက်အဲ့ဒါတော့ဘုံဒီဝတားနဲ့တုတ်တာပါဟုတ်တယ်ဟုတ်တယ်အဲ့ဒါဒီဆိုင်မှာအတက်ကွာဘယ်ဘယ်မှာမှမရှိဘူးအော်ဒါဆိုဝချုံဘုံဒီပဲဆောက်ဝချုံဘုံဒီပဲဝချုံဘုံဒီပါဟုတ်ကဲ့ကိုကြောင့်မုန်ဒီနောက်ပဲဝကွေဟုတ်ဟုတ်ကဲ့ပြကွေအချားပါရဲ့ဗာလီမြန်3000ကျင်းနေလဲမလို့ပြအတုပ်တွေပါလဲရရလဲကွေအတုပ်ဆိုလို့ချင်းလက်ဝတားတုပ်ချက်သားတုပ်ကွေလက်ဖက်တုပ်ရရပြခန်းကြီးလေးတုပ်ရရကွေကျမြင့်ကျမြင့်ရတဲ့တုပ်လေးရရမှာကျုပ်တုပ်လေးရရကျုပ်တုပ်ကျုပ်တုပ်လေးတော့ကျုပ်တုပ်နော်ဟုတ်ကဲလာပါပြီဝကြောင့်မုန်ဒီဒါလေးကထမင်းတုပ်မှွမှွေးလေးဘူးလီကျော်ကနေရာတိုင်းမှာရှိပေမဲ့ခန်းကြီးလေးတောင်းနဲ့တုပ်စားတဲ့အလေးထားကတော့အငိမ့်မှာပဲရှိပါတယ်ဒါလေးကတော့ဖတ်တုပ်ကျော်ကျွကျွရွရလေးပါရှင်ကြည့်ပါအောင်ငါးဘက်ဒီအများကြီးနဲ့ရန်ကုန်မဟင်းကတကြွကြွနဲ့စားလုကောင်းတဲ့ကြဲဥပင်တုပ်လေးပါရှင်ဒါလေးကတော့မန်နျူလေးပါဈေးနှုန်းလေးတိကျပြီဟုတ် Yes ဆက်ပါခမင်းတုပ်ကလေးကိုမွေးငါးဟင်းလေးချပေးရတော့စမှုလေးတော့မဒါခမင်းတုပ်ကအရန်လေးတွေချက်မောင်ညော်ပါမယ်မပြီးအောင်ပါမယ်ပြီးရင်ဒီမှာငွေပြီးကြော်လေးပါတယ်ကျောင်းမုံလေးပြေးလိုက်ပါဒီမင်းထားကိုပြောချင်တာခဲညင်နေတောင်းနေဘူးဒီကြော်နေစားဖို့သူကမေးတာအဲ့ဒါစားကြည့်ကောင်းတယ်သူစမ်းစားကြည့်အဲ့ဒါကောင်းတယ်အဲ့လိုစားရတာတခါဟုတ်တယ်စားကြည့်စားကြည့်ကောင်းတယ်ရတော့ဖြစ်နေကျွန်တော်ဘက်ကဒီဘက်ကမကြီးရှင်တို့ဘာလို့လဲပဲပေးပြီပဲဒါကခင်းကြီးနေပြီဆိုတော့တမျိုးလေးပဲဟုတ်တယ်ခင်းကြီးနေတောင်လေးနဲ့ကြတော့တကယ်တော်ဖို့တမျိုးလေးပဲပြီးအဲ့ခင်းကြီးနေတောင်ကဒီဘက်ကထမင်းနေနဲ့စားရင်လည်းစားလို့ကောင်းတယ်ကွာဒီမှာထမင်းကြော်နဲ့ချပေးဆိုထမင်းကြော်နဲ့စားလို့ကောင်းလိုက်တော်တော်လိုက်လိုက်လေလေးတမင်းနဲ့ရှိရနော်ဒါဆက်လာမယ်။အဆက်မနော်။ဟေး။ဟိုတဲ့ဥမာလာနေပြီ။ကဲပါ။ကဲပါ။ပြတ်ထဲ။အေးနော်။ဟင်း။ဒီစားကြည့်ရလေ။ဝတ်ကြောင်းမုန်းကြီး။နည်းနည်းနဲ့တေးကြ။တခါမှမကြဘူးအဲ့ဒါအတင်းလို့ကြာဦးရတယ်အတင်းပါဆိုနေမုန်ဒီနဲ့ဝတ်ကြောနဲ့ဘလို့နေလဲဆိုတာကိုစပြီးတော့ပြောပြပါအောင်ပြီးနေလဲรูบิอีมทอดๆๆนะอืมเดี๋ยวได้จ้ะโอเคแชทดีอ่ะเปล่าว่าแชทดีแชทดีมุ้งดีอ่ะเลยကျွန်တော်တို့ဒီမျိုးစစ်စစ်ပပိုင်းလေးဆိုကျွန်တော်တောင်းကြိုက်တယ်ရင်းတော့စားဘူးကတော့ကျက်သားတို့ငပယ်တို့အမေကျော်တို့ဆိုနေတယ်ဟုတ်ဝက်ချောမုန်ဒီကတော့ဒါပထမဆုံး try ဘူးပါတို့စားကောင်းတယ်ထွတ်ထွတ်လေးနဲ့စစ်စစ်ပပိုင်းလေးကျွန်တော်ကိုစားကောင်းတယ်အကျူလိုပဲကျွန်တော်မစားဘူးသူတို့ကမကြဘူးတာပေါ့နော်အဲ့ကျတာကြီးရတယ်မှာအေးလို့ကြိုက်လားဟိုနှစ်ယောက်စလုံးရဲ့ကြိုက်တယ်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 โอเค
ကဲနှစ်ယောက်စလုံးကကြိုက်တယ်ဆိုတော့ခေါ်ပြီးတော့ကျွေးရတယ်ကျွေးရကျွနဲ့သွားတယ်ဒါလေးကဒါလေးကဖတ်ထုတ်ကြသူ့လောက်တပွဲထောင်လာမသိဘူးခုနအရှိအချင်းလေးရကောင်းအချင်းလေးရလဲချင်းချင်းလေးတမန်လေးညှစ်ထားလို့ပုံစံမျိုးလေးအဲ့အလေးနဲ့ဒီဖတ်ထုတ်လေးနဲ့စားလို့တော့ကောင်းလဲဖတ်ထုတ်ကလည်းအသားပြေပါတယ်အဲ့တော့ကျန်တာလေးဆက်ပြီးတော့လိုက်ပါဦးမယ်ये ले ये ले ये ले發光了發光了把這個味道吃了變豆腐你吃到了沒有這個味道你吃沒這個味道是多這個味道我吃了吃了豆腐還慢沒好味道這個味道片了帶點不了帶點了တို့ရဲ့အတုပ်ပုံစံကလေဟိုကြာညိုလေးနဲ့လေတို့တွေဟိုရှိရှိတုန်းကစားသလိုအတုပ်ပုံစံမျိုးလေဘောသားလေးနဲ့ဆိုလည်းကောင်းလားကောင်းတယ်နော်ဟမ်ဟမ်တော့ကျော်ပြီးရတော့တာတော့စားတော့ဖိုင်မှာရောင်းနေဘောသားတုပ်တို့မကောင်းတုပ်တို့ပုံစံမျိုးကကျုပ်နဲ့တုပ်သားကျုပ်ကလည်းအပြော့မဟုတ်ကနေအကျွတ်ဖြစ်နေတာခုစားကောင်းမှာဟမ်ဝါအဲ့ကြာညိုလေးကြောင့်မလို့ပို့ပြီးရချိုးတာ嗯嗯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 嗯ဟင်းချက်တဲ့အခါကျရင်လေသူကဓာတ်ရှိလေဓာတ်ရှိအမှုံကိုပဲတုံးတာအဲအဲ့လိုမျိုးအဲ့လိုလေးရှိရအဲ့ဒါကြောင့်မို့လို့ပြောရမယ်ဆိုရင်ဒီဘက်ပိုင်းမှာပေါ့နော်ဒီဘက်ဒီကိုခေါ်လေဒီဘက်ကဆက်မှုလားမျိုးတက်လို့ခေါ်လေဆက်မှုဒီဘက်ဆက်မှုပိုင်းမှာဆိုလို့ရှိရင်အဲတော်တော်ကိုကောင်းတဲ့ view site တဲ့ sign လို့ပြောလို့ရတယ်啊哇你這大龍著哇這大叫著帶來你คุณน่ะเนี่ยหมาแม่หาပြောท่าน่ะเม็ดตัวคือแล้วตาลี้ดิโหมีที่บ่าวชินอืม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 เดี๋ยวนะคะว่าลาทางวันจ้ะတော့အနံ့လေးနည်းနည်းပါခြင်းလားသိသားကြောက်ပါဒါပေမဲ့အခုတစ်ခေါက်ကြာတော့သူတို့လုံးဝသိချာလောက်ထားတော့မှုင်းနာပဲအဲ့တို့စားရအောင်อืมသင်္ကြန်ကောင်းတယ်နော်ကောင်းစစ်တာကျော်ပြီးမွားမှုဝင်ရတယ်လို့စားကြည့်မယ်အခုကျွေးတာများတယ်ကွာအဲ့များတဲ့ထဲကဘာကိုအကြိုက်ဆုံးလဲဝကြောမုန်တီအဲဟုတ်တယ်ဝကြောမုန်တီကတော်တော်ကောင်းတယ်အဲ့တော့အမညရောအခု133လမ်းနဲ့ဘယ်နှလမ်း60အောက်ပါဦး56 59 56 59ကြား133လမ်းမှာရှိရဲအငိမ့်မှာအခု breakfast တွေစားနေရပဲဖြစ်ပါတယ်အဲ့တော့အငိမ့်ရဆိုလို့ရှိရင်ဒီတုံးထားတဲ့ကုန်ရမ်းတွေကလည်းကောင်းတယ်ပြီးတော့ကြတော့တကယ်ထွက်လာတဲ့ဟာလေးတွေကလည်းကောင်းတယ်ပေါ့နော်အဲ့တော့အဲဒီမဲ့ပိုင်းကိုရောက်လို့ breakfast တွေများစားကြတယ်ဆိုလို့ရှိရင်
ရိဗတ်နေမြာစားကြတယ်ဆိုလို့ရှိရင်အငင်းကိုဝင်ပြီးတော့မှစားကြည့်ပါဈေးနှုန်းလေးတွေကလည်းချူတာတယ်သူရဲ့ဈေးနှုန်းလေးတွေကဒီဘက်မှာတစ်ခါတည်းပါပါတယ်ရှင်အဲ့တော့အမ်ဒီလောက်ပါပဲမညိုတို့ခုစားရလဲတန်လန်းကြီးဖြစ်နေတော့ဆက်ပြီးတော့ထားလိုက်ပါဦးမယ်ရှင်နောက်တဲ့ vlog တွေမှာပြန်လည်ဆုံတွေ့ကြမယ်အားလုံးပဲတတကဲ133လမ်းပဲရောင်းရင်တော့အငင်းကိုတော့တစ်ခါတစ်ခေါက်ဖြစ်ဝင်လေကြဖို့မမိပါနဲ့နော်ဒီလောက်နဲ့ပဲရနာလိုက်ပြစီရှင်အားလုံးပဲတတ